သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဝါကောင်လာဆန်းနှစ်ရည်နီရန်ကုန်တိုင်းဗဟန်းမြို့နယ်ပင်္ဂလာစေးဓမ္မယုံကြီးအတွင်းဝယ်စင်ကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်မင်္ဂလာတောင်ညွန့်မြို့နယ်မင်္ဂလာစေနှစ်ဖက်မိဘများနှင့်သုတေသောရအားယေရှု၏ဒေါသခင်ကိုကျော်သိန်းစေဆိုင်မိသားစုတို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပဋ္ဌာန်းမြတ်ဒေသနာတရားတော်ရှေဘုန်းတော်ခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကိုအာယုပြုကံတိကျုခွတ်စွာသောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်ယနေ့ကြတော်သဘင်ခန္ဓာကိုစတင်ကြရအောင်ယောကပကောတိဟိပိအပမေယံကာလံကရုဏောတိဒုက္ခရာမိခေရံဂတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤခြံသာစီပါလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဗျာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘမေယံယိတွေတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတံလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရဏိယောသာသက်ချင်လဲအင်းသာမိတ္တကြီးမသမိတာနှင့်တထာဇနီဆွန်ရင်းကြီးဟုကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရံလက်ချေမျက်လုံးအသက်ဆုံးတရဲ့နှလုံးစေဝံကိုရောဤပင်မခြင်းသို့ကတော်ဝဒနံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေသည်မဟာကရုဏိကတံတတဝါများယင်ဝဲသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤခြံသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်မြားအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျုရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်ပဋ္ဌာန်းမြတ်ဒေသနာအပိုင်းရှိပိစ္ဆာသာတပစ္စယောပိစ္ဆာသာတပိစ္ဆာဆိုတာနောက်မှဇာတဖြစ်ပြီးတဲ့အခါမှာပိစ္ဆယောကျေစုပြုတယ်နောက်မှဖြစ်ပြီးတော့ကျေစုပြုတဲ့တရားဆိုအကျိုးတရားကအရင်ပေါ်နေတယ်အကြောင်းတရားကနောက်မှဖြစ်လာပြီးတော့အကျိုးတရားကိုအထောက်အကူပြုတယ်เจ้าอโจလို့ပြောရပေမဲ့လို့သူ့ကြောင့်ဖြစ်တဲ့အကျိုးတော့မဟုတ်ဘူးအဲ့တော့ပဋ္ဌာန်းတရားမှာအเจ้าနဲ့အကျိုးလို့ဆိုတဲ့စကားတဲ့ပူကျဲပြတ်နေလို့ဒီလိုမှာညမစကားအเจ้าနဲ့အကျိုးဆိုလို့ရှိရင်အเจ้าတရားသည်အကျိုးတရားကိုဖြစ်စေတတ်တာအကြောင်းတရားသည်အကျိုးတရားကိုဖြစ်စေတတ်တယ်အကျိုးတရားသည်အကြောင်းတရားကြောင့်ဖြစ်ပေါ်လာတယ်ဒီလိုရှိတယ်အခုဒီနေရာမှာအကြောင်းအကျိုးလို့ခေါ်ရတော့လည်းပဲဒ
ตะคุเนี่ยตะคุอัญญาณสัตว์หมู่เจตสุปิゅณีหมู่อท้องกุปิゅณีหมู่ฤกูเปียงเอริเลตะวามะป่องเองเป็นเนอโจติยะกะอะเย็นผิดดิอะจ้องกะน้อมมาผิดเลยสุมะผิดไหนมาล่ะลุสิ้นซาไม่กองสิ้นซาไม่เลยบาเปลือรู้สุ อเมริกาเนี่ยตาตมีก็อิญมวยနေတာလို့ဖြစ်အဲ့ဒီအဓိပ္ပာယ်မျိုးကိုပြောတာမဟုတ်အပြန်အနံဆက်သွယ်ပြီးတော့နေတာထောက်ကူပြုတ်ဂျေစုပြုတယ်ဆိုတာဂျူတင်ပြီးတော့ဖြစ်တာပဲဖြစ်စေနောက်မှာဖြစ်တာပဲဖြစ်စေအတူတကွာဖြစ်တာပဲဖြစ်စေအထောက်ကူပြုတ်နေတာဒါကြောင့်မို့လို့ ก็สรีลเลชั่นส์รีเลชั่นส์เนี่ยได้ဆက်ตัวနေတယ်အဲ့ဒီပဲကိုပြောတာဒါဘုရားတရားတော်မှာအချင်းချင်းဆက်သွယ်နေတယ်လို့ဆိုတာအဲ့ဒီဆက်သွယ်နေတဲ့နေရာမှာတခုကတခုအထောက်ကူပြုတ်နေတဲ့ဂျေစုပြုတ်နေတယ်ဘယ်ကုန်ပေနေဂျေစုပြုတ်နေတယ်ဆိုတာတွေကိုရှင်းပြတာထုတ်လုပ်တဲ့အကြောင်းတစ်မျိုးတည်းကိုရှင်းပြတာမဟုတ်ဘူး အကြောင်းကိုပစ္စသာတ္တပစ္စယောဆိုတာပစ္စသာတ္တဆိုတာနောက်မှာပေါ်လာတဲ့တရားကအရင်ဖြစ်နေတဲ့တရားကိုဂျေစုပြုတယ်အထောက်ကူပြုတယ်ဒီပစ္စသာတ္တပစ္စည်းကြတော့အထက်ကထာတွေကရှင်းပြတယ်ဥပ္ပထံပကပစ္စည်းအထောက်ကူပြုတဲ့ပစ္စည်းတို့ပြောတာဖြစ်စေတတ်တဲ့အကြောင်းတရားထုတ်လုပ်တဲ့အကြောင်းတရားမဟုတ်ဘူးအထောက်ကူပြုတဲ့အကြောင်းတရား ပြန်လာဆက်သွယ်နေတဲ့သဘောကိုပြောတာ။အေးပြန်လာဆက်သွယ်နေတဲ့သဘာဝတရားတွေဟာ24ပြည့်စုံမှာအလုံးသိကြတဲ့အတိုင်းသဟဇာတဘျိုင်းတူဖြစ်တယ်။အကြောင်းတရားနဲ့အကျိုးဟာဘျိုင်းတူဖြစ်တယ်။သမုတ်စာလို့ပြောမယ်ဆိုရင်ပစ္စယနဲ့ပစ္စယုပ္ပန္န ပစ္စယနဲ့ပစ္စယုပ္ပန္နဒီနှစ်ခုသည်ဖြိုင်သူဖြစ်လာတယ်သာသနာပုရိသတာဆိုတာပစ္စယုပ္ပန္နတဲ့ပစ္စယကကြိုတင်ဖြစ်နေတယ်တဲ့ပစ္စသာကြတော့ပစ္စယုပ္ပန္နတဲ့ပစ္စယကနောက်မှာဖြစ်လာတယ်ဒီလေးပဲမျိုး ဒီတုံးခုအားလုံးလို့သာသနာကြတော့ဘွန်တူခဲတာအတူတူဘဝဖြစ်လာတာဒီသဘာဝတရားနှစ်ခုဒီအတူတူဘဝဖြစ်လာကြတယ်ပုရိသတာကြတော့ဘွန်အာလီယာကျွတ်တင်ပြီးတော့ဖြစ်နေတာအကြောင်းတရားပစ္စသာတာကြတော့ဘွန်လိတ်တာနောက်မှဖြစ်လာတာအဲ့တော့ကျွတ်တင်ဖြစ်နေတဲ့တရားပဲဖြစ်ဖြစ် နောက်မှဖြစ်လာတဲ့တရားကပဲဖြစ်ဖြစ်ဗျာဉ်တူဖြစ်လာတဲ့တရားကပဲဖြစ်ဖြစ်အထောက်ကူပြုကြတယ်တဲ့ခြေစုံပြုကြတယ်ဆိုလို့အဲ့တော့လောကကြီးရဲ့သဘာဝအကြောင်းတရားအကျိုးတရားတွေသုံးပုံသဘာဝတရားတွေဟာတစ်ခုနဲ့တစ်ခုဝေလင်ရှုပ်နေအောင်ဆက်သွယ်ပြီးတော့ဝေလင်ရှုပ် နဝဆိုတာတခုနဲ့တခုဆက်သွယ်ပြီးတော့ရှုပ်နေနေတဲ့အကျိုးတရားအကြောင်းတရားသုံးဖို့သဘာဝတရားတွေတခုနဲ့တခုဆက်ဆက်မီတီးပြီးတော့ဖြစ်နေကြတယ်။အေကုပြောရတဲ့သဟဇာတလို့ပုရိဇာတလို့ပစ္ဆာဇာတလို့ပစ္ဆယနဲ့ပစ္ဆယုပ္ပန္နနှစ်ခု ဖြစ်ပေါ်လာတဲ့အချိန်တိုင်းနဲ့ကန့်တပ်ပြီးပြောရတယ်ဟောဒီပစ္စည်း၃မျိုးဟာအဋ္ဌိဆိုတဲ့အမျိုးအစားထဲမှာပါတယ်။ဉာဏ်လူဖြစ်တာတော့အထူးပြောစရာမလိုဘူးပစ္စယနဲ့ပစ္စယုပ္ပန္နဉာဏ်လူဖြစ်နေရင်ရှိနေတော့မဲ့ကျုပ်ပေးတယ်။ရှိနေတော့မဲ့အထောက်ကူပြုနိုင်တယ်မရှိတော့ရင်အထောက်ကူမပြုတော့ဘူးဒါအဋ္ဌိပစ္စည်းရဲ့သဘော။
膝盖接触住的。古里山的江里阿个酒店比较偏面里的，酒店阿个闹马屁的，咱哪来住的不？必须阿内必须有办法，必须阿个酒店偏面比较，必须有办法阿闹马屁。偏南到那个没洗澡过，必须阿个没洗澡过，所以接触不久，心里在开花了，接触不久。那个是龙天祥心里的开满接触比如阿嚏呗。好你别啥啥大的对不对，必须要把那所谓的压个酒店片，必须要把那所谓的压个饮品比如必须要所谓的压个脑麻片。脑麻片比天祥心里开满呗，对吧，来接触比如没事的人接触不比如他们阿嚏没有啥来嘛吧。你都有了嘛阿嚏没有啥来。诶，比萨萨达比萨哟，比萨萨达，比萨巴那德亚的，比萨亚德亚个，那么偏哪里？那么偏哪里了？其实就嘞，这个大西亚一个哪里昂罗索，乌巴马的库罗贝塔大西。那么偏那的这样的就点偏那里的这样的超过比例受了把那比如卖样不来的时候可以说过的个的里然啊阿哈拉达西的那位啊是第三个龙里的新家的可以说过的个是连的眼里诶，这就叫做面高面部就嘛面部呗，脸大。啊，也可，这个照片嘛是脸大哦，啊，脸大是的，我等有。啊，刚包的有沙粒似的，我等有。有时候鸡蛋的，我记得。可是刚包的八肉，这肉包里的刚有，我们他妈那得比较。沙里西家的高牛的大山硬的牛都是古人大山的龙后屋这里的高牛对应的大山林大夫的秋夜的秋日岁就考试了然后提大来我哈拉的慢着这个你可以把林大你不够的都开端我一路每个人嘛，老板被忙嘛，连那一点哪里的，我们家可能对呀。是干嘛来呗？我一路叫你那嘛，哎呀，靠老罗伊就靠嘞，幸好培养别去。碰到人家老罗伊不老罗伊就靠了，培养也不会咯，什么个，这真拿给力。因为我看到带他的这样那那都给他妈鸡别人的妈的啊都让来他妈带他的这里培养地后这里也不满等等第二面说这些是看看高木罗培养鸡也得了牛肉奥奇啊龙龙是吧不等等这里我们雷汤带阿弥亚都考的雷汤带雷汤带我们三道里考的提升人里点他这里培养一样你保命啊说培养我都不完的地心里的钱嘛我一路叫我们的浪迹来流行这里培养我都不完连那里的哪里的对呀欧来是的连那龙哥的那阿叔说了个，他当年那设计八万钱嘛，连那里伢也吃的，他姑爷敲设八万钱，哎，你培养狗多几页，别嘛全部给那，闺蜜建议的是。
Eri kunyan jadi dia malabiro. Kuih dekau ni pitali si. Pitali solution. Eri linda dia, piango dua ni, piang wecha dia. Kuih dekau ni sa ni jana, majakana tu ya. Di ni ke mana? Linda dia piang dua si dua, tapi lu piang dua ni tu si. Amat kami lah. ประมาณที่มาชิมยันชีวาสูบิโอซีมังเก่งชาบิโอใส่จิ้วเลยไอ้ใส่จิ้วได้ใช่ไหมปวดเสียดิเต็มตัวนะเอ็มดันเปลี่ยนเนี่ยปวดเสียดิไอ้ปวดเสียดิต้องทำอะไรชิมยันวาเอร่าก็จุดเดียวกับสามีเด็กขับจุดเดียว ไอ้ที่จุดตีกูคุยกับสาวคุยตีคุยตีกับกูจะขันระดับสาวระดับตีเนี่ยต้องเด็ดตีไอ้เรื่องเล่นอะไรเปล่าเช่นมาเปล่ามาไอ้มาส่วนที่จะโน้มสีรอดตอนนี้เนี่ยยังได้ได้เลยว่าเล่นได้เปล่าไอ้เรื่องเล่นอะไรมันมีบุ๋มมาสู้รูปเปล่า อยู่ในเรื่องดีเวียนมีบุ๋มเลยไอ้เรื่องเล่นอะไรสุดเลยกูถ้าเกิดถ้าเกิดนั่นเป็นปีนั่นแหละเกิดซาเกิดซาสุดเล่นได้แต่พี่ลูกเล่นได้กูเกิดซาลูกขอร้องสิอัตตาใจเดียร์อัตตาผมไม่เป็นมอมมอสัตว์เลยแล้วตั้งแต่ลูกซาเลยเนี่ยมีมโหขุนตาอัตตาสังเนี่ยมี ถ้าเราไม่ปุ๊บสันติได้สารมียาเราเงี้ยมาเลยว่าถ้าสารเงี้ยสิเลยตั้งแต่เราสารเงี้ยสิมีอยู่ไหมยาตัวนี้ถ้าสารเงี้ยที่อาปูมียาตัวคู่รูปารูจันรสบารูบารูสันตุเปรูที่เราสารเงี้ยสิจ้ะตั้งแต่เราสารเงี้ยเลยสิจ้ะมันเดือดเกิดสันติที่เกิดจ้ะ อาตาผมไม่มองมองซาตาวดันลูกเคยซาสุดเลยสักลูกเนี่ยขอจ้ะโหเอเลียนเนี่ยนะราชจอมยูปาวันจินต้องมาลูกเนี่ยมาเคยสักกูด้าเคยสักกูด้าสวาสิเอริเคยสักกูด้าเนี่ยต้องทุกประมาณระดับในนั้นเลยเคยสักกูด้าลูกขอลังเกเรแต่เนี่ยเพียงเนาะ ระดับเย่เล่นได้ไงเย่โน้ตดีเนี่ยปงตระหนูโลกเคสักกูด้าโลเลยคอยตัวโมกินเล่นได้เนี่ยใช่ยาต้องช่วยจีบลูกเคสักกูด้าโลคอยโบราณสมัยเรามาเคสักกูด้าเคสักกูด้าส่วนนั้นไม่จีบไอ้เรื่องเล่นได้ส่วนแห่งเนี่ยปัตตาดีอะที่มาอุปมาปีถ้าพิศาจดาพิศิโกน่าเลวุส กิสาปอดกะตรีรานาและร่างเงยกะลีดูเยขันนาโคอาอาหาราตาสีดนาอาหาราในมิโอลินเจมิโอลินจองดานีเดตนาเนเชเนสีดนาเดียลุเวทั้งราศีอาจิกะที่สกาลิโกเทตุนะพิศาจดาพิศิโกนาเลว สารุเรอาตาสันดาเนเช่นเดสีรนาเดียดีเนี่ยนะเงยกลีรุเยขันนาโกกุทักกุปิวตุลวาเวปิสัสสัตว์เอรอกลูน่าเลยอาบรุนโซเดร่างเงยกลีรีมุยพวานาเลยมุยพวานาเราเดร่างเงยกลีรีเย ขันธ์กูสัตว์ตัวสี่ขันธ์กูว่าเป็นเพี้ยนสาเจนเนี่ยอาตาสันดากะนั่งเพี้ยนสาเจนเนี่ยอาตาสันดากะเอเยนเพี้ยนเนี่ยเลด้าเงยกลีรีขันธ์กูทั้งหกจุดเลยวันที่ได้เป็นมิวจอด อันนี้มาเลยว่าได้เป็นมิวจอดจ้า
ဒီတိုင်းပဲနဲ့ပတ်သက်ပြီးတော့တချို့ကဘလို့ဖွင့်ဆိုလုံးလို့ဆိုတော့ချိုးကျန်းစာတွေမှာရေးထားဘောဓုတ္တအနေနဲ့မှတ်ဖို့တခါတလေစာပေအယူဆဆိုဒုညီတဲ့သဘောလေးရှိတယ်ဒါကစာပေအတိုင်းနားလည်ရမှာတော့အစာအာဟာရကိုစားလို့တဲ့အာသာဆန္ဒနဲ့ရှင်တဲ့စေတနာဒီနောက်မှာဖြစ်ပြီးအရင်ဖြစ်နေတဲ့ ရတာငယ်လေးတွေရဲ့ခန္ဓာကိုယ်ကိုထောက်ဖို့ပြုတယ်ဒါကဘာနဲ့တူတုံးဆိုရင်ဓမ္မစကားမှာမျောလင်းချက်ကလေးနဲ့အသက်ရှင်နေကြတယ်ဆိုတာမျိုးလို့ပေါ့နော်မျောလင်းချက်ကလေးဆိုတာမျောလင်းရောမျောလင်းတာရမှာမရသေးတာဟုတ်အမျောလင်းချက်ကလေးနဲ့အသက်ရှင်နေရတယ်ဆိုတာအသက်ကအရင်လာတာမျောလင်းချက်ကနောက်မှာ အေးဒီနေရာမှာအတိပ္ပယ်တမျိုးဘယ်လိုပြောကြတာလို့ဆိုလင်းတာငယ်ကလေးတွေရဲ့ခန္ဓာကိုယ်ကိုအစာစားလို့တဲ့အာသာဆန္ဒနဲ့ရှင်းလာတဲ့စေတနာကထောက်ဖို့ပြုတယ်လို့ဆိုတော့အတိပ္ပယ်ဘယ်လိုဖွင့်လို့ဆိုလင်းတာငယ်ကလေးတွေဟာငယ်စဉ်ကအတောင်မဆုံငင်ကအတိုက်ထဲနေတဲ့အချိန်မှာအစာမစားရှာကြရဘူးတဲ့ မိဘတွေကတခြားငှက်တယ်လို့အစာခွန့်ကြွေးယူထုံးစံမရှိဘူးမိဘဖြစ်တဲ့လရကြီးတွေပြန်ဝဲသွားလို့ရှိရင်ပြန်လာလို့ရှိရင်အစာကြွေးနိုးအစာကြွေးနိုးဆိုတဲ့မျောလင်းချက်ကလေးနဲ့လင်းတာတွေဟာအတောင်တွေပေါက်ပြီးမိမိတို့ကိုယ်တိုင်ရှာစားနိုင်တဲ့အနေထားအထိအောင်အစာပေါ်မှာ အာသာဆန္ဒနဲ့ရှင်တဲ့စေတနာထောက်ဖို့ပြုတယ်အဲ့ဒီစကားရကလေးကိုဒီလိုလဲအထိပ္ပယ်ဖွင့်ဆိုကြတယ်အဲ့ဒီလိုဖွင့်ဆိုခြင်းဟာမှန်မှန်ဆိုတာတော့တရိစ္ဆာန်တွေအကြောင်းကိုလေ့လာကြည့်မှသိတယ်လက်သာလေးတွေဟာငယ်စဉ်ဘဝမှာလက်သာတွေဟာသာသမီတွေကိုအစာရှာပြီးတော့မကြွေးဘူးဆိုတာဟုတ်တယ်လား အေးဒီကနေ့ခေနရရေချောင်းကိုကြာကြာနာနာလေးလာတဲ့ပုဂ္ဂိုလ်ကနရဆိုတာနော်အလွန်မြင့်တဲ့သစ်ပင်ကြီးတွေမှာအတိုက်လောက်ပြီးတော့မွေးတာဆိုသူတို့အစာကျွေးတယ်လားမကျွေးဘူးလားဆိုတာလူကသိဖို့ခဲဘာဖြစ်လို့သိဖို့ခဲနေလို့ဆိုတော့နရကြီးတွေကစားတာစားသွားတာဗဇက်ကနေပြီးချီးယူသွားတာမတွေ့ရ ပြိုင်းနေကြတော့ငါးတွေချီချီလာတာလူတွေကတွေ့ကြတယ်အစာသွားခွန့်တာလည်းပဲမြင်ကြရလက်ရာကြီးတွေကလက်ရာငယ်ကလေးတွေကိုသွားပြီးအစာခွန့်နေဆိုတာမမြင်ကြရမြင်ခဲ့တယ်အလွန်မြင့်တဲ့သစ်ပင်တွေနေကြတာဆိုတော့အဲ့မမြင်ရတော့ခုနအတိပ္ပယ်ဖွင့်ဆိုချက်တွေပေါ်လာသို့တော်လင်းနာငှက်တွေရဲ့အကြောင်းကိုလေ့လာတဲ့ပုဂ္ဂိုလ် အားလည်းဟုတ်ဟုတ်ကသေချာကြည့်လက်ရတွေမှာဗပြင်းပါတယ်ဆိုတာတော့လူတိုင်းသတိထားမှုမြင်ဘူးတဲ့လူတွေသတိထားလက်ရတွေကဝအောင်စားပြီးအကုန်လုံးဗိုက်သေးကြီးမျိုးတာမဟုတ်ဘူးလက်ချောင်းထဲမှာတချို့အစာအာဟာရတွေကိုသူတို့ကတိမ့်တာလက်ချောင်းထဲမှာစလုံးကြီးတွေပါတယ်နော်လက်ရကအဲ့ဒီလက်ထဲမှာလက်ထဗပြင်းဆိုတဲ့အိတ်ကြီးတွေပါ အစာတွေကိုမြုပ်ပြီးတော့အဲ့ဒီအိတ်ကြီးတွေတဲ့သူတို့ကအစာထည့်သွားတယ်ထည့်သွားတော့နှုတ်သီးကဘာမှခြေသွားတာမပါဘူးဒီတိုင်းပြန်တန်းသွားကြခိုးအတိုက်ရောက်တဲ့အခါကျတော့သူတို့သားတွေသမီးတွေစားနေတဲ့သားတွေသမီးတွေနာသွားပြီးဗဇက်ကလေးဟပ်ပြီးတယ်လက်ရကလေးတွေကအဲ့ဒီဗဇက်ထဲကနေနှိုက်ပြီးစားကြတယ်လို့ဒါလက်ရတွေအစာကျွေးပုံကအဲ့ဒါလိုကျွေးတယ်အဲ့တော့သူတို့ အဲ့ဒါမှန်လို့ရှိရင်လက်ရတွေကအစာမကျွေးဘူးဆိုတာမဟုတ်နိုင်ဘူး။တပတ်ကလည်းကြည့်မယ်ဆိုရင်အစာမစားပဲအသက်ရှင်ဖို့ဆိုတာမလွယ်ကူဘူးလေ။ဘယ်တတ္တဝါပဲဖြစ်ဖြစ်အစာမစားရပဲနဲ့အသက်ရှင်နေဆိုတာယုတ်တိတော့မရှိဘူးပေါ့။ယုတ်တိမရှိဘူး။ဘယ်တတ္တဝါဖြစ်ဖြစ်အစာအာဟာရနဲ့ကင်းပြီးတော့ဖြစ်တာမရှိဘူး။သဘေတ္တအာဟာရဖြစ်တိကာလို့ သို့သောအာဟာရမစားဘဲနဲ့အာဟာရဆိုတဲ့နေရာမှာ
อยู่ในซ่าเนี่ยเนี่ยเป็นผู้หลุดพ้นเนี่ยอาสาซ่าเนี่ยไม่เข้าหูภิกษุมารีจ้ะတော့อาสาไม่ซ่าหูภาษาတော့ปิติเปกขะสิทธิ์แท้มาจินตน์นี่ล่ะก็6ขุเนี่ยแต่จังว่าปิติเปกขะปิติโหซ่านี่ล่ะภิกษุมามาปิติซ่าล่ะหลุดได้เลยมาปิติโหซ่าอาศิบายสุตะแกปิติโหซ่าနိုင်หูเนาะ တကယ်တော့အစာအာဟာရနဲ့ကင်းပြီးတော့မဖြစ်နိုင်ကြဘူး။အဲ့ဒီထဲမှာလရတွေဟာလည်းအစာအာဟာရနဲ့ကင်းပြီးတော့အသက်ရှင်တယ်လို့လရအကြောင်းမပါဘူး။မပါသေးတဲ့ကြောင့်လရတွေဟာအခြားမျက်တွေလိုပဲမိဘတွေကအစာကိုရှာတွေးတယ်လို့ဒီလိုယူဆိုတဲ့စကားဟာပို့ပြီးတော့ယုံကြည်ရှိတယ်။ အစာမကျွေးဘူးလရတွေအသက်ကြီးလာမှကိုယ့်ဘာကိုယ်ပြန်ပြီးရှာစားနိုင်မှစားရတယ်အဲ့ဒီအချိန်ထိအောင်သူတို့အသက်ရှင်နေတာဟာစားလို့ရတဲ့အာသာဆန္ဒကနေထောက်ကိုပြုထားတယ်ဆိုတော့ရှင်းလင်းချက်မှန်ကောင်းမှမမယ်မှန်ကောင်းမှမလောကယုတ်တိနဲ့ကြည့်ရင်လည်းဖြစ်နိုင်ခြေတိတ်မရှိဘူးခုနကပြောတာဖြစ်နိုင်ခြေရှိ သာသမီတွေကိုစာရှာကြွေးတယ်။လက်ချောင်းထဲမှာရှိတဲ့အိတ်ကြီးလက်ရဗကင်းကြီးထဲမှာအစာတွေသိမ်းသွားတယ်။ကိုရောက်တဲ့အခါဗဇက်ကလေးဟပေး။နှုတ်သီးနဲ့နှိုက်ပြီးတော့စားကြတယ်သာသမီတွေ။ဒါပြင်ခုနကဥပမာဘာပြောတာတုံးလို့ဆို။တရိစ္ဆာန်တွေဆိုတာအစာအာဟာရပုံမှန်စားရဖို့သူတို့မခဲရင်။ ပုံမှန်စားဖို့အမြဲတမ်းခဲတယ်။တချို့ဒိဋ္ဌိစံတွေမှာအစာအာဟာရအဲ့မတန်အကြောင်းကြဆိုင်ကြ။အဲ့တော့မစားရတဲ့အချိန်မိဘတွေကအပြင်ထွက်ပြီးအစာရှာနေတယ်။မရသေးတဲ့အချိန်မှာစားလို့တဲ့အာသာဆန္ဒတွေကရှိနေမှာပဲ။အဲ့ဒီရှိနေတဲ့အာသာဆန္ဒတွေနဲ့မျှော်လင့်ချက်ကလေးနဲ့လရတွေရဲ့ခန္ဓာကိုယ်ဟာ တရက်တာတို့နှစ်ရက်တာတို့ဒီလိုရှိကောင်းရှိလိမ့်မယ်ပေါ့အကြောင်းကျွားဖြင့်စားလို့တဲ့အာသာဆန္ဒကနေပြီးတော့အထောက်အကူပြုပြီးတော့သူတို့အသက်ရှင်ပြီးတော့ရက်တည်နေလို့ပြောလို့ရရပြောလို့ရရလုံးဝမစားရဘူးဆိုတာမျိုးတော့မဖြစ်နိုင်ဘူးပေါ့ဒါကဒီဥပမာလေးနဲ့ပတ်သက်တဲ့စကားတစ်ခုကိစ္စစာတာပစ္စည်းနဲ့ပတ်သက်လာလို့ရှိ လူတွေမှလည်းတေချာစဉ်းစားကြည့်ဖြစ်လာတဲ့ရုပ်ကလေးတွေကိုအထောက်အကူပြုတယ်ဆိုတာနောက်မှလာတဲ့ဟာကလည်းရှေ့ကဖြစ်နေတဲ့ဟာကိုအထောက်အကူပြုတာဒီတည်းကြောင့်မလို့ပစ္စဇာတာပစ္စည်းဆိုတာအထောက်အကူပြုတဲ့ပစ္စည်းတစ်ခု ဒါလည်းပဲယုံနေတာနဲ့ပဲကြည့်ယသဝိယကပစ္စဇာတာပစ္စည်းကိုပစ္စယနေရတာမှမလို့ဟောတော့ပစ္စဇာတာစိတ္တစေရတိကာဓမ္မာဟူရိဇာတတ္တအိမတ္တကာယတာပစ္စဇာတာပစ္စေနပစ္စယောပစ္စဇာတာနောက်မှဖြစ်ပေါ်၍လာကြတဲ့စိတ္တစေရတိကစိတ်စေရတိလို့ဆိုတဲ့နန္တရားတွေဟာ ဥရိဇာတန္တရှေဥစွာဖြစ်နေတဲ့ဣမတ္တကာယတာဤယုတ်အပေါင်းအားဝိသဇာတပစ္စေနပစ္စဇာတပစ္စယတတိဖြင့်ပစ္စယောဥပကာရကောအထောက်အကူကျေစုပြုလျက်ရှိပါ၏တော့ဤယုံနေနံတဲ့အပြန်လန်ထောက်ကူဖြစ်နေတဲ့သဘောကိုပြောတာအဲ့ဒီတဲမှာချုပ်တင်ဖြစ်နေနေတဲ့ กายะလို့ခေါ်တဲ့ယုတ်အပေါင်းကိုတဲ့နောက်မှာဖြစ်လာတဲ့စိတ်စေတသိက်ဆိုတဲ့နန္တရားတွေကပစ္စံစာတတိနဲ့အထောက်ပြုပါတယ်ထောက်ပံ့ပေးထားပါတယ်ဒီလိုပြောတာအဲ့တော့ပြန်လည်ဆက်သမှုကိုပြောတာ
Mental process, material process, no call it. Just in Yiku, Nale Lucy, Dalaku, Nale. Pisa Sada Seda Sredika, the Mamma Yogi, Buri Sada, Imada Kayada. Jotin Biro, Pinin needed the Yuk Kanaji, Yuk upon you. Now, my shit, they say that they did, Nanny got top of you are headless. Get you the impinning needed, you a bounce of your army. Kaya, put me a mouth. Material body or physical body with your. And a children be not shoes or shit needed, material bodies. Get Luma, a salary of Jensen and Chile. Lugwa Sada, that is a clear. Say so in Siddhate Lepa. But it is saying that Siddhate. Tamandu Dadia only in a pure Yamasai. Mahuva say Shikure got the cuckoo in it, Siddhate, those in it. Gare got the cuckoo. That is a machine. Erada Nandaya. Lugwa Mandarasa. ปริตติริสิกขิเนสิริติเลยสังเอริปริตติริสิกขิเนสิริติผิดแต่เฉยมาวายุติปาละโนสอดิกาผิดแต่กายปตาระสุจุบากายปตาระที่ตูตะคูเรตีนี่ดาบ่ฮู้ตูก็บาริเนป้องสัตถาระโนสอมหาบุญ 4 มหาบุญ4บาเยอุปาทายุค4บาเยปองไล่6ขุตะคัตแท้ชีผิดติถั่วจองชีวิตายุแท้ไล่6ขุเอริ6ขุเเละมาที่เห็นติไหนเนี่ยกายปตาระโกอจียุกะเลแท้ไล่เป็นขุผิดแท้6ขุผิดเอริ6ขุอสุกะเลอ่ะตริไส้เนี่ยอดุปอละ กัลลายีจีဆိုတဲ့နာမည်နဲ့ပေါ်လာသူ့ကိုကလလာယေကြီးလို့ခေါ်တယ်မိခင်ဖခင်တို့ရဲ့သုတ်သွေးလို့ခေါ်တဲ့စပန်းနဲ့အိုဘန်းဆိုမြေနဲ့အလားတူတယ်စပန်းနဲ့အိုဘန်းကတတ္တဝါမဟုတ်ဘူးအဲ့ဒီစပန်းနဲ့အိုဘန်းပေါင်းစပ်နေတဲ့ပုံမှာဟောဒီဒရိစိတ်ကလေးနဲ့ဒီယုတ်တွေဖြစ်လာ ဒါကိုသဘောပေါက်လို့ရှိရင်ခုခေတ်ပြောနေတဲ့ကလုံးဆိုတာလည်းနားလည်တယ်ဒီစပန်းနဲ့အိုဘန်ဘယ်နေရာရှိရှိတတ္တဝါကမျိုးစေ့ကြတယ်ဘာမှထူးခြားတာမရှိဒါတန်တိရဇဆိုတာပြောလို့ရခုခေတ်ကကြံကြံပမာမျိုးပွားပြီးတော့ကလုံးဆိုပြီးတော့နော် အဲ့ဒါစပန်အိုဘန်ဘယ်နေရာမှာပဲရှိရှိတရေစိတ်ကလေးကပိုစီဘယ်တီပိုတန်ရှယ်လ်တီဖြစ်နိုင်တဲ့အနေအထားတစ်ခုပေါ်မှာသူတရေတီမှာပဲထားတီလို့ရတရေနဲ့စပန်နဲ့အိုဘန်နဲ့တခြားစီခုခေတ်သိပ္ပံနေရာတော့စပန်လို့အိုဘန်လို့ဒါတွေကိုစပန်လို့ပဲသူကဟုတ်တရေလောင်းလို့ခေါ်တယ်ဒါဆွိုင်းလို့ညီပဲ အဲ့ဒီပုံမှာတည်တာကမှတရေတရေဆိုတာလေးကြတော့မှဒါလူမြင်ရတဲ့အရာမျိုးမဟုတ်ဘူးပေါ့ပရိသေရိစိတ်ကလေးနဲ့စေတသိက်ကလေးရဲ့ခုနကပြောတဲ့ကာယတတကကလကာယနဲ့အတိမပြုထားတဲ့တတကကလ၁၀ခုရုပ်၁၀ခုပေါ့နောက်ဟရယဝတ္ထုလို့ဆိုတယ်စိတ်ရဲ့မိယာ အနေနဲ့ဆောင်ရွက်မဲ့ယုတ်ကလေးနဲ့အပေါင်းမှာ90ခုအလုံးဝတ္ထုတတကခုတပတ်မေးဖီမေးကြာမှ
อมโยตาอมโยตมีอภิอฉิกันยกกลีเนี่ยเอ่ออฉิกันยกกลีปาวินพระศีถาเนี่ยยกกันเสกุสรอารมณ์ยกบ้องต้องเสกุเอริยกบ้องต้องเสกุดียกบ้องต้องเสกะเบงะยะลาละเลยสรกังกะทุโลไลตากังกะทุโลไลตากังกะนี่ญูสิฉะไปแต่เจ้าหมด ไอ้ที่ยกดีกูกรรมสายยกดูขอละบ่นอกรรมบิดูว่ามะลงไหนกูกรรมนั้นลุบไปละไอ้ที่กรรมนั้นลุบไปไล่เนี่ยยกไปเนี่ยอึดตริสิกก็ยอบิดูว่าลุบไปได้แล้วสิกรรมนั้นลุบไปได้แต่เจ้าหมดตริสิกก็เลยวิปากะลุขอละวิปากะเนี่ยกตัตตารูปะสาเปอะโลมากตัตตารูปะสรอก เออกันเดียวกับพันธุ์ที่ไปเลยนะยุ่งแน่นแน่นนักขึ้นป้องสับปีโดเอเมตันติงเนี่ยเด็กกันละละเยจีสุดเลยอันนี้ท่าเนี่ยนี่กินเยสปังโอวันลูกสุดเลยสวายบอมาอยู่สิดีดีจ้าไอ้เจ้ามันจียุ่งดี มาละเรียกดีกว่าจีไรด้วยเช่นแต่ในสิ่งเหล่านี้ดูอุบัติเหตุยุติฮะการจะคู่เรื่องก็ทุลุทับเช่นนั้นจังการมาสายยุบก็ค่อยไอ้ที่การมาสายยุคลีดีกูการก็จะขาดเรื่องทุลุทับลาลุไม่เสียชีมาหกู สิ่งที่เรากังวลพิเศษนี่เราโยกจากเรากังวลจะขาดเรื่องทุลุดมาบุอาจจะยังทุลุดแต่ที่สุดในยามเมื่อปุ๊บก็สโลจีนี่ผมพิเศษทุลุนี่มาไว้ละทุลุดเองค่ะมาสักการใดสักการใดทุลุดเองปารีสอาเป็นนี่เนี่ยเดียวกันสิคันนี้คันนี้เลย every moment สระปริตันนิสิตปริตันนิสิตเลยมาทุกโมเมนต์ขณะนี้ต้องรู้สิขณะนี้อะไรรู้ผิดใจใครกันเลยผิดปีเดียวดีนี่เลยใครกันเลยเยอะตัวเลยใครกันเลยใครต้องรู้สิผิดดีเปียใครต้องรู้สิผิดนี่เลยใครมาเลยเป็นการกรรมสายกุศลลงไปเลยสระปริตันนิสิตเย อุบัติขณะมาลูกสาวลูกเยอะพี่นี่เนี่ยใครคลีมากรรมใจอยู่เปล่าสิต้องเสียสิเอากันเอริบริตรีสิลีที่ขณะที่นี่เนี่ยใครคลีกันแล้วถ้าดูว่าทุลุไลเดสโรดับเบิลบ็อกนักฆ่าสุรต้องเสียนักฆ่าสุรรอบเพียบว่าช่างเสียเพียบว่าแต่การบริตรีสิลีเพียบตัวเนี่ยเฉยไปเลยที่ขณะเมื่อก่อน ไอ้ที่กันนั่นเลยมาเลยเป็นกรรมสายอยู่กับทุลุไลเดสโรรอบเพียบตัวกูเสียเพียบตัวไอ้ที่นู่นนั่นเนี่ยกรรมสายอยู่ดีดูดีกันแต่ยังบุคคลนี้ขณะนั้นขณะนั้นอุบัติขณะมาเลยทุลุเดสแต่สิ่งอุบัติขณะมาคือถือว่าทุลุดารงสุดสิ่งที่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 ท
ก็ไม่ใช่หรอกเลยดิโอ้สิ่งเนี่ยขนาดไหนขนาดไหนมาทุลุปีนี่เนี่ยเช่นตัวเจ้าบริตรีสิ่งเหล่านี้เอ็งมาเป็นยูบังโกเซทุกปีกว่าเอาเกล้าเจ้าบังโกเซทุกปีทุกดูไปผมเองสิ่งเหล่านี้เช่นอะไรกันนอกจากต้องเซทแท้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 แท
Witi ne tongje su pada tiga sore tema. Rupa witi yo witi so yo ye tarashi. Erisa ogo chime solution neve. Konami ne pridere kanama yo bondose. Uba kanama yo bondose. Chikana yaude kanya yo bonchose. Pingana yaude kanya yo bonpose.
ตุตุตั้วบ่งขณะนี้เนี่ยตั่วไปแล้วจ้ะท่าสิเสวยษาได้ปุ๊บก็ให้มาฉิขณีขณีปฏิตันติมุปาทายะขณีขณีตะมุฏฐาเปติปิระมาทาติงาจ้ะปริตรีเนี่ยอุปกัณณีสาพี่แล้วขณะใดขณะใดเลยอ่อนเปียวเลยสิสักกันใดสักกันน่ะทุบเอ้อแล้วเราที่อย่างนี้ ထုတ်လို့အာကောင်းတယ်ပေါ့ကံကရုပ်တွေကိုထုတ်တယ်ဒါကြောင့်မို့လူခန္ဓာကကြီးထွားလာလူခန္ဓာကိုအနုဘုဆိုဘယ်လိုလုပ်အကောင်းထည်ကြီးဖြစ်နိုင်လဲနော်ထက်ထက်တိုးလာဒါဖြင့်တိုးလာတာတွေကမပြောက်ဘူးလားဆိုသူ့တက်တန်းလေးနဲ့သူပဲပရိသေရရဲ့ဥပါခဏမှာထုတ်လို့လိုက်တဲ့ယုတ်လေးက 89ခဏမှာထုတ်တဲ့ဟာကသူ့တဲ့တခဏပို့ပြီးတဲ့ကြံရည်တယ်နောက်ဘင်ခဏမှာထုတ်တာကသူ့တဲ့တခဏပြန်ပြီးတော့ကြံရည်တယ်ဆိုတော့ထုတ်လို့မှုတွေကလည်းများတယ်အဆက်ဆက်ဆင်းဆင်းမပြတ်ထုတ်နေတာဆိုတော့ပြတ်တဲ့ဟာကပြတ်ဖြစ်တာကဖြစ်ပြတ်တာကပြတ်ဖြစ်တာဖြစ်အနိစ္စသဘောတရားကလောက်ထင်ရှားလူတွေရဲ့တဏ္ဍာမှာဖြစ်နေတယ် ကမ္မဇယုတ်တွေအဲ့ဒီပုံစံနဲ့သွားတာဒါပရိသေတွေမှာဖြစ်တဲ့အချိန်ကကမ္မဇယုတ်တွေကိုပြောတာနောက်ပိုင်းမှာပေါ်လာတဲ့ကမ္မဇယုတ်တွေရှိသေးတယ်စက္ခုပ္ပတာရလို့မျက်စိအကြည်ယုတ်လို့သောတာပတာရလို့ခန္ဓာပတာရမိခင်ရဲ့ဝမ်းထဲမှာသရေတည်ပြီးတဲ့အခါ 7 ကမ္မဇယုတ်တွေဟာလည်းပဲဒီတိုင်းပဲဆင်ဆက်မပြတ်ဖြစ်ထုတ်နေတာလူတွေရဲ့မျက်စိပတာရအကြည့်ယုတ်ကလေးကိုအဲ့ဒီနှုံနာနဲ့ပဲထုတ်နေတယ်ပြတ်တဲ့ဟာကပြတ်သွားတယ်အစ်ပေါ်လာတဲ့ဟာအစားထိုးသွားဘာနဲ့ဥပမာတူတော့ဆိုရင်မျက်ရည်စည်းနဲ့အလားတူတယ်ရည်ကြည့်သွားခြင်းရည်စည်းရည်တွေမြဲတွေ့နေရမှာပဲသို့တော့ခုနကတွေ့တဲ့ရည်လားဆိုတော့မဟုတ်ဘူး ခုနကတွေ့တဲ့ရည်မရှိတော့ဘူးဒါနောက်လာတဲ့ရည်ကိုယ့်မျက်လုံးလေးနဲ့အဲ့တိုင်းပဲစဉ်းစားကြည့်မွေးတုန်းကမျက်လုံးလားဆိုတော့မဟုတ်တော့အများကြီးပြတ်သွားပြီနောက်ထပ်အသေးအသေးတွေလာသို့တော့ကော်ပီတွေကော်ပီဆိုတော့ပုံလူထုတ်နေတာဆိုတော့သိမ့်မသိတာမသိဘူးပေါ့ဒါပဲလို့ထင်နေတာရည်ရည်ဟာလည်းဒီတိုင်းပဲဆိုတော့ အရင်မြေကြီးတွေကြောက်သွားမှမသိဘူးဒီမြေကြီးကဟုတ်ရှိတုန်းကလည်းရှိနေတာပဲနဲ့ဒီလိုပဲပြောကြအေးဒီသဘောလေးကိုနားလည်ထားလို့ရှိရင်ပရိသေတွေစိတ်နဲ့ဗျိုင်းလူဖြစ်လာတဲ့ကမ္မဘုံမေတ္တာကမ္မစယောမှာသုံးစင်ရှိတယ်အဲ့ဒီပရိသေတွေရဲ့ဥပက္ခဏမှာဆိုလို့ရှိရင်ကံကထုတ်လုပ်တဲ့ရုပ်တစ်မျိုးတည်းပဲရှိသေးတယ် ပရိသေရိယဥပက္ခဏကြတော့အကြောင်းတစ်ခုပေါ်လာတယ်အဲ့ဒီကမ္မစယုတ်ထေထဲမှာဘာပါလာလို့ဆိုတော့တေဇောဓာတ်လို့ခေါ်တဲ့ကုတုပါလာနော်ပရိသေရိစိတ်ကလေးနဲ့အတူဥပတ်တဲ့ကာယတဏ္ဍကကလဝုထုတဏ္ဍကကလဘာဝတဏ္ဍကကလဆိုတဲ့ထဲမှာယုတ်30ထဲမှာဘာပါလို့ဆိုရင်တေဇောဓာတ်လို့ခေါ်တယ် ကုတုလေးပါ အဲ့ဒီဥဒုကလေးတွေပရိသေရိစိတ်လေးနဲ့သူကဖြိုင်လို့ဖြစ်လာတာကံကထုံထုံနဲ့လို့ပရိသေရိရဲ့ဥပက္ခဏမှာသူကပေါ်လာတယ်ပရိသေရိရဲ့ထီခဏရောက်တဲ့အခါကျတော့သူကရုပ်တစ်ခုပြန်ပြီးတော့မွေးဖွားပြန်ပြန်ပြီးတော့ထုတ်လုပ်လိုက်ပြန်တေဇောဓာတ်ကဥဒုဇာယုတ်ကိုထုတ်တယ်ဟော တေဇောဓာတ်ကပရိသေရိစိတ်နဲ့အတူဥပတ်လာတဲ့တေဇောဓာတ်ကလေးဥဒုလေးကပရိသေရိရဲ့ထီခဏရောက်ပြီဆိုတဲ့အချိန်မှာသူကစွန့်ရည်တတိတွေဖြစ်လာသူဖြစ်စအချိန်ကတော့မထုတ်နိုင်ဘူးဖြစ်ပြီးတော့သူကခဏတခုလွန်လာတာနဲ့တကြိမ်နဲ့သူကထီခဏဆိုတာရောက်လာရောက်လာတဲ့အချိန်မှာဥဒုကြောင့်ဖြစ်တဲ့ရုပ်ကိုသူကထုတ်လုပ်နိုင်ပြန်တယ်ဆိုတော့ယုတ်တိအများကြီးပဲဖြစ်လာ ကမ္မဘုံမေတ္တာကတခုပရိသေရိယေထေကနာကြတော့ဥဒုဘုံမေတ္တာဥဒုကြောင့်ဖြစ်တဲ့ယုတ်ကတခုဖြစ်လာတယ်ဘယ်နှခုဖြစ်သွားလဲ
na khu che twa a ri paridari sait khle ga do yuk ko ma thau lo nai de u tu so paridari sait khle nau ma phit de sait khle ga ba kho lo so bawin sait lo kho de prathama song sait khle ko da paridari lo kho lai ta nau sait ja do name pyaung pe lai de ba lo bawin ga bawin sait de ဘဝမှာရှင်သန်မှုအတွက်အကြောင်းလို့ဆိုတယ်ဒီစိတ်မျိုးပဲထပ်ဖြစ်တာပရိသေရိစိတ်နဲ့ဘဝင်စိတ်ဆိုတာတူတူပဲလို့ပြောတာအဲ့ဒီဘဝင်စိတ်ကလေးကသူဖြစ်လာနေဖြစ်လာခြင်းရုပ်အတ္တတွေကိုထုတ်တယ်အဲ့ဒီရုပ်ကြတော့စိတ်တစားရုပ်ကိုခေါ်တယ်ကြည့်ပရိသေရိဥပါခဏမှာကမ္မဇာယုတ်တစ်မျိုးတည်းပဲရှိတယ်ထိပရိသေရိစိတ်ရဲ့ထိခဏနဲ့ဘင်ခဏရောက်တဲ့အခါကျတော့ဥရုဇာယုတ်ဒီပါလ
ဘဝင်စိတ်ကလေးရောက်လာတဲ့အခါကျတော့စိတ်ဓာတ်ရုပ်တိုးလာဘယ်နှခုရှိသွားလဲတော့မှုဖြစ်သွားဘူးဟုတ်ကဲ့အစာအာဟာရစားပြီးဆိုတဲ့အချိန်ကျတော့အာဟာရစားရုပ်ထပ်ပေါ်လာဟောလေးခုဖြစ်သွားပြီးစားစားတာအိမတ္တကာယတ္တလို့ဆိုတာအဲ့ဒီယုတ်တွေကိုပြောတာအဲ့ဒီယုတ်တွေကိုပြောတာကြည့် ပရိသေရိရဲ့ဥပက္ခဏမှာဖြစ်တုံးကကမ္မဇယုတ်တစ်မျိုးတည်းပဲရှိတယ်ပရိသေရိရဲ့ထိက္ခဏဘေက္ခဏရောက်တဲ့အခါကျတော့ကမ္မဇဥရုဇနှစ်ခုမှဖြစ်ဘူးလားနှစ်ခုဖြစ်တယ်ဘဝင်စိတ်ရောက်လာတဲ့အခါကျတော့ဘယ်နှခုဖြစ်သွားသုံးခုဖြစ်သွားတယ်အဲ့ဒါကိုညင်ညွန့်ပြီးတော့ပဋ္ဌာန်းအရာကောက်ကြံကြီးမှာဧကဇကာယဒိဇကာယတိဇကာယစတုဇကာယ ပါဠိနဲ့ဆိုရုပ်ထားတာရှိတယ်။ဧကဇဆိုတာအကြောင်းတစ်ခုတည်းကြောင့်ဖြစ်တဲ့ယုတ်အဲ့ဒါကပရိသေရိစိတ်ရဲ့ဥပက္ခဏကိုညင်ညွတ်ပြီးတော့ပြောတာ။အဲ့ဒီဧကဇဆိုတဲ့ယုတ်ဟာပရိသေရိနဲ့ဥပပြိုင်ပြီးတော့ဖြစ်တာဖြစ်သောကြောင့်ဘောအာလိယာမပုရိဇာတပုရိဇာတတအိမတကာယတဂျိုပြီးတော့ဖြစ်တယ်။ အဲ့ဒီလိုကြိုပြီးတော့ဖြစ်တဲ့ကမ္မဇယုတ်ကိုဘသူကအထောက်အပံ့ပြုလို့ဆိုလို့ရှိရင်ဘဝင်စိတ်ကနေအထောက်အပံ့ပြုတယ်ဘဝင်စိတ်ကသူ့နောက်မှာပေါ်တာနော်သူ့နောက်မှာပေါ်တယ်ဘဝင်စိတ်ကြောင့်မို့လို့သူဟာ selection တန်ခွင့်ရတယ်ပေါ်တာပြောတာအကယ်၍ဘဝင်စိတ်မဖြစ်တော့ဘူးဆိုလို့ရှိရင်သူ selection တန်ခွင့်ရပါ့မလားရနိုင်တယ်ဘဝင်စိတ်ကအထောက်အပံ့ပြုတယ်ပစ္စသတ္တပစ္စည်းစာအဲ့ဒါပြော ဘဝင်စိတ်ကနေပြီးတော့အထောက်အကူပြုထားသည့်အတွက်ကြောင့်ခုနကထုတ်လုပ်လိုက်တဲ့ဒီဧကဇကာယလို့ဆိုတဲ့ကမ္မဇယုတ်အပေါင်းဟာပထမဘဝင်စတဲ့နောက်တော့သောစိတ်တွေကသူတို့ကိုအထောက်အကူပြုထားလို့ selection တန်ခွင့်ရနေကြတယ်ဆက်တွေ့ထို့သူပဲပရိသေရိရဲ့ဥပက္ခဏထေကနာ ဥပက္ခဏထီကနာနဲ့ဘင်္ဂနာရောက်တဲ့အခါကျတော့ဥဒုကထုတ်လုပ်တဲ့ယုတ်တွေပေါ်လာတယ်အဲ့ဒီဥဒုကထုတ်လိုက်တဲ့ယုတ်ကိုပထမဘဝင်စိတ်ကနေပြီးတော့သစ္စာစတ္တတတိနဲ့ခြေစွပ်ပြပါတယ်ပထမဘဝင်စိတ်ဒီနောက်မှဖြစ်ပေမဲ့လို့ခြေဥစွာဂျိုတင်ဖြစ်နေတဲ့ကမ္မဇယုတ်ဥဒုဇယုတ်တို့ကိုထောက်အကူပြုထားပါတယ်ဒါကိုပြောတာနော် နောက်ပထမဘဝင်စိတ်အခက်ရောက်တဲ့အခါကျတော့စိတ်တစားရုပ်ထုတ်ပြန်တယ်ဘယ်နှခုဖြစ်သွားသုံးခုဖြစ်သွားအဲ့ဒီသုံးခုလုံးကိုဘယ်သူကနေအထောက်အကူပြုလို့ဆိုဒုတိယဘဝင်ကစိတ်တွေကသူ့နောက်ကစိတ်တွေကနေသူတို့ကိုထောက်အကူပြုထားပါတယ်ဆိုလိုတာကတော့ mutual relation အပြန်အလှန်ဆက်ဆက်ပြီးတော့နေတယ်တစ်ခုနဲ့တစ်ခုအမိပြုတ်ပြီးတော့နေကြတယ် တခုရှိလို့တခုရှိနေတယ်တခုမရှိရင်တခုမရှိတော့အလင်းရောင်နဲ့တရားစင်ပြီးဟာဆက်သွယ်ပြီးတော့နေတယ်လို့ပဲအလင်းရောင်မရှိရင်တရားစင်ပြီးမရှိရင်အလင်းရောင်ရောက်သွားမယ်အလင်းရောင်ရောက်သွားရင်အမောင်ရောက်လာဟောဆက်သွယ်မှုတွေရှိတယ်အဲ့ဒါလိုပဲဒီတဘာဝတရားတွေမိတီပြီးတော့တခုနဲ့တခုပြန်ဆက်သွယ်မှုတွေရှိတယ်အဲ့ဒါလိုဆက်သွယ်မှုရှိနေတဲ့အခါမှာတခုကအရင်မွေးတခုကနောက်မှာမွေးသို့မဟုတ် နှစ်ခုစလုံးပြိုင်လို့မွေးဟောဒါကိုညွှန်ပြီးတော့ပြောတာသဟာဇာတာပုရိဇာတာသစ္ဆာဇာတာ
大家不如不谈牙膏钱嘛，不谈马步云啥许多，许许多，那没看到的个的，不谈马步云啥许多，闹闹多那没看到的个的个，许许多不离的里是啥的呢？五百遍咯，一个啥个呀？追啥个呀？追啥个呀？是追啥个呀？为啥啥啥啥的呢？这是比划的。就电片的呢，有的个，那么片来的，那的那个炒股丢他的，被他丢了，喏，哎呀，不是啥的，不是，都叫片他了，丢了毛红喏，讲的啊的，都要都是的，只有的啊，干娘片的，乌头娘片的，谁娘片的，阿拉娘片的，讲的那个，哎呀，都是那么片的，那的那个，是个片人来的，就个保姆，不是啥的，那的呢，这就丢你吧嘞。哦，这在楼没地没钱地太多了，闹闹起来了，谁地个谢谢嘛？已经起来个嘞，一个啥个呀，对啥个呀？说有个包你，炒股丢你了，这在楼炒股丢你了，是吧？那边，对不起，这个你手里是要的地的，炒股丢你麻烦的。第六个炒股丢你了，为啥啥的？到底呢？那可是楼新的开开，接着丢嘞，没事了的闹嘛，接着没丢来。大家问路，比啥啥的，阿提阿维格的。哎，有人呐，阿个比啥啥的，比谁说的？比谁的呀个？巴来水难的呀？比谁有本的呀个？巴罗水有的呀？有的呀个难的呀个呢？超苦逼的。难的呀，你有的呀，啊，接触不来 ，relate 到的 ，relation 偏的嘞。哎，那有的呢，说了，不是啊，那不是有办呐，第六 relations 偏那边买路，要路呀，那是要没呀，要没呀路，我不要的。对不？要推你的，还让好服务的，要些多的，也让好服务。ตบาวาดูตบาวาได้ดูตะคู่สิตะตั้งสิตะตั้งสิตบาวาเจ้าป้องสักไม่ยากหรือไม่ยากไปแม้ดู relation เจ้าเนี่ยจูตัวมึงตบาวาเดียร์นักคู่อ่ะเปียนันสั้นสั้นนี่เลยสิที่ตบาวาเปลี่ยนไอ้เราบัตรนั่นเดียร์สุดละดูดีตบาวาเขาเส้นเปลี่ยนเลยนะกูแต่หน้ามาเปลี่ยนเลยตบาวาเดียร์เลยแล้วกูรู้ว่าเจ้าจูสักตัวนี้那我偏来的谁的啊？谢谢偏的你的有的啊那个，苦路炒股票的吧嘞？啊，该的那的啊那个炒股没票无所谓，谢谢偏的有的啊的啊，现在难怪没希望，他叫了喏。比萨萨达西达西的地卡达玛布里萨达达伊玛达卡亚达比萨萨达比西那比西哟，比萨萨达那我偏来家的西达西的地卡。即那么些的事啦，不他妈不问，徒弟也不问，所以 process 的，没得没钱多哟，所以生意啊，喏，那么些那家的，谁家谁的地家，谁谁的地路数的，必须要他妈的哈，不然啥的他，伊玛达加亚达，酒店比罗偏人来的，伊有阿宝啊，比啥啥的，比谁那，比啥啥的，比谁要他地偏，比谁要把他那个结束丢掉，把维罗伊。哦，必须呀！阿比阿南说的比了，乌巴嘎那个，耶稣救你家的啊！哎，你的娃娃在哪里？他有那难的了，阿比阿南耶稣救你了，表了。偷偷喂，哎，你谁谁的弟弟哦？比伢娃那家的，他快表来家的，不如他快表了说。这谁谁的对手了？为什么在某人里面对嘞？孤独要么是难忘的，阿孤独么是难忘的。为别谁的，给你啊谁的是嘞？别个哪里要么是难？哦，你当有呢，他快来没收入些。别啥啥的孤独啦，看的，不离啥的的，一般的干呀的，别啥啥的，别谁那，别谁哟，孤独咯，别个的。孤独啊！你两个人接触久了，有时候两个人，偷偷喂，阿古德拉看的，
Pisazada agudala khanda purisada da ibada kayada pisazada pisena piseyo. Apyana dilula. Pisazada kriya vyagata khanda vipaka vyagata khanda kriya vyagata khanda purisada da ibada kayada pisazada pisena piseyo. Kudala, agudala, abhyagada, so we takwe biro pinyawara matilu hovya. Ude se laika pinyawara. Pisa niridara, pomyo laika. Pisa zada seida seradi kadama. Puri zada da imada kayana. Pisa zada pisena piseyo. E patansura. Yupate kama. O dhari gupyora malalu ti. A jong joa, close set the beer, nija. The wawa de ari had a good and a good bonsa beer, below set the beer, nida suda. The boja go, madama, ye jibare. And I knew the boja ma. Pretend they are ye, lean them who. Pretend they are ye, jepia who, nendemu, sude, and in that I'm buying who, tishi jam of shipa. Don't move losing, no. Narama, busy, not busy, all of a jam, Babio Mamma Dima, Moku, no? Busy, on every, done every beat on Mamma. E Kukanago, a blind load up for glory. Daddy will be only Ramana. There she done to Ari, my she did. Yudaman in Nanavaria, Bianland, you lose it to India. Judy Pinin did it, Yudamari, oh, no Mapchilla in Nandiariga, Tilu. A tauku beauty, a chisel puny bala, those around. Pisazada, Pisi, Lila, Jempshi, Pisi, my money. Eri Pisazada, Pisi, the E, a tauku beauty, Sureniyama, a tauku, a beau kayade, Yodiaga, let Tinsashi, ame, a tauku beauty, Pisi, the Arabe, Tinsashi, ame, Shini, Kaima, Jesu, Bidojong, Apti. Magema Guagin, she, Jesu, Buda, Bidojong, Awikata. Yonan Ponsalo Mayalo will be Yoda. Judin Pinin needed Yokanago. Now, my chillare, say, say, they said, Nankanariga, a talk of you, Pisazata. Oh, Ponido, Pisi Lenu. Pisi Lenu. Pisi Lenu Powin, but that needed. A diga Pisiga, a Pisazata, Pisi, eh? Janet Pisi, a Powin, but that. The Pisazata looks so like the chip. Yonan and Chidi Dreja, Wippy Yuda, so that the ball in Bala. Shikai, my Jesu Bulu, Ati, so that the ball in Bala, eh? Magema Guagin, Jesu Bula, Bidonja, Awigata, so that the Bala, eh? Only no, did the Bawa de Ari. Nessel Lippy see them. Holy Pisia Tati, Lame Unit. Think Hara, so that the Bawa died, a Johnny Ari got Ponsa B, a Kulu. Do you go up? At that shin nijara, yeti nijara, hori, a jounty ari, bonsa ni lupin ni ravana. A jounty ari, machido usolution, pugeta mamala. Pidiari de man, nalu, tobiazia, la machine, naha, look yozia, let a kuma machine. Do what do shin nijet, mawa de at the day? Do da dama, bawa dandi. The mawa de at the pit. Any the Bawa de Atteko, where do they got Anga so you're pure nija? Tavian, Nalu Piora, Yogu Piora, Nangu Piora, Nasu. Yung Nangaku, Ku Takuma, Nalu Piosia, Mishu. Tavian, Nahalu Piosia, Shima, Mishu, Mamma Machine, Naha Shiba, Shibu. Dinaku as a son. Mamma Machine, Nebulo, Naha Shi. Todo le loga ludariga, nga ha sura, dinakuni at the shinija. A yaka demo, nga hane me, tayamu, yasa yaga, ah, mama, pre yotai. Ludia yodian and the ariboma, nga lo sure, lomu chisu limu, nga lo sure, ten yoni muri ne. Pidabawa di ari, lomu mu, kani adi dreja. Yasile, lama lo. Amandiago, Madina, Yahoo, and Mandia Tinia, the Bawari, who sing in Senza, who do a body,
ตบาวะเตียรี่กูตบาวะเตียได้ชินญ์สิ้นซ้านနိုင်เลยสรุษิเอโลกมาตัตตวะโซราไม่ศีวุโซราหุเตตุตบาวะได้เนี่ยงาลุเปียวเสียแล้วไม่ศีวุงาลุเปียวเสียว่าไม่ศีวุงาหาลุตั้งไปเสียแล้วไม่ศีวุเป็ดตัวแล้วซ้อยเสียไม่ศีวุผิดล่ะแล้ววันตาเสียไม่ศีวุเด้ตลอดเลยเว้ยไอ้อดุรี่ไม่ผ่องနိုင်ดีเด้เนี่ยดูเรีย กูก็จะคู่ผิดไปซะซวยเองเสร็จกรณีผิดล่ะเนาะก้าวหน้าผิดไปซะวันตาเนี่ยจ้ะไม่ก้าวหน้าผิดไปซะซวยเองเนี่ยบาดนี้ลูกก้าวหน้าผิดไปวันตาไม่ก้าวหน้าผิดไปซวยเองน่ะแลรู้สึกรู้สิอะคู่ပြောได้อตวยนี่ไม่เปล่าลูกเลยงาสู้ได้อตวยงาสู้ได้อตวยไอ้อตวยห่าล่วนๆเนี่ยတော့ဖြည့်ရှင်းလို့ရမှာမဟုတ်ဘူး လည်းနဲ့ဖြောက်လို့ရမှာပေါ့အမတန်ညစ်သေးနေတယ်လက်နီးစုပ်ဟာတစ်ချိန်လျှော်ယူနေတော့ပြောင်းမှာမဟုတ်ဘူးဘဝတန်တရားကမဲညစ်လာတယ်အရာဟာပြောင်းချွတ်ဖို့ဆိုတာအမတန်မှခရင်နေပေါ့ဒီအတွေးလေးကိုပြောင်းဖို့အမတန်မှခရင်ဒီအမြင်ကိုပြောင်းဖို့အမတန်မှခရင်နေအမြင်ပြောင်းလို့မရအောင်သူတို့ကလည်းပေါင်းဆက်ပြီးတော့လှုပ်ထားတယ်အဝိဇ္ဇာဆိုတဲ့ โมหะဆိုတဲ့တရားကနေပြီးမျက်စိလဲနေအောင်လှုပ်ထားတယ်ငါတို့ထင်းနေအောင်ငါဟာလို့ထင်းနေအောင်အဝိဇ္ဇာကမျက်စိလဲအောင်လှုပ်ထားတော့မျက်စိတွေကလဲပြီးတော့ဟိုတဏှာဟိုမာယွင်းတဲ့ဒိဋ္ဌိကငါတို့မြင်တယ်တဏှာဆိုတာကလည်းငါဟာလို့သွားသိမ့်လိုက်တယ်ဟောအဝိဇ္ဇာတို့တဏှာတို့ဒိဋ္ဌိတို့ဆိုတာဒါတွေကပေါင်းစပ်ပြီးတော့လူတွေရဲ့စိတ်ကိုလွှမ်းမိုးထားသည့်ကြီးစိုးထားသည့်အတွက်ကြောင့် လူတွေဟာဘယ်လိုလုပ်ပြီးတော့လမ်းမှန်ဆိုတာကိုသိနိုင်တယ်။တဘာဝအမှန်ကိုမသိနိုင်တဲ့အတွက်ကြောင့်နိဗ္ဗာန်လမ်းမှကြီးပုံမှာမတက်နိုင်ကြ။နိဗ္ဗာန်နိဗ္ဗာန်နဲ့အေးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြရပါလို့ဤတို့ကဆုတာတောင်းနေကြ။တဘာဝအမှန်ကိုမသိဘူးဆိုလို့ရှိရင်ဒါကနိဗ္ဗာန်ကိုချမ်းသာဆိုတဲ့စကားလုံးလေးနဲ့ပေါင်းလိုက်တော့ဟုတ်ထင်ပြီးတော့တောင်းနေကြ။မှန်အားတော့ လူတွေဟာတကယ်နိဗ္ဗာန်အစစ်ဆိုတာမမြင်ရဘူးမသိရဘူးချမ်းသာဆိုတဲ့စကားလုံးလေးနဲ့တွေးထိုင်လူကသိကြခြိုက်ကလေးဖြစ်နေတာချမ်းသာဆိုချမ်းသာကြတယ်အဲ့ဒီသိကြခြိုက်ကလေးရောက်နိဗ္ဗာန်ကိုရရပါလို့ဤသူတောင်းနေတာနိဗ္ဗာန်အစစ်ကိုမြင်မယ်ဆိုလို့ရှိရင်လူတွေတော်တော်ခက်သွားတယ်เนาะအေးဒါကြောင့်မို့လို့အခုပြောတဲ့ စိတ်ကိုလှည့်စားထားတဲ့သဘာဝတရားတွေကိုဖြည့်ရှင်းပေးနိုင်တာကတော့အသိဉာဏ်ပဲအဲ့ဒီအသိဉာဏ်ဆိုတာဘယ်ကစရတော့ဆိုအခုလိုတရားနာရတယ်သင်ကြားရတယ်တရားနာခြင်းသင်ကြားခြင်းဖြင့်အသိဉာဏ်လေးတွေရတဝနာပฏิဝေဒကျမ်းနာရတဲ့အတွက်ကြောင့်ထူးထူးဖောက်ဖောက်မြင်လာအဲ့ဒီတဝနာပฏิဝေဒကနေပြီးတော့တကယ်လက်တွေ့ကျင့်သုံးပြီးတော့အချိန်ပေါင်းများစွာဆင်ញင်တွေ့တော့ วิปัสสนาญาณเนี่ยမြင့်ပြီးတော့သမာဓိစွမ်းအားတွေအကူအညီနဲ့အားထုတ်လိုက်မယ်ဆိုလို့ရှိရင်တော့ပฏิဝေဒဘာဝနာပฏิဝေဒစိတ်စွမ်းအားတွေတိုးတက်လာပြီးတော့တကယ်ကိုရှင်းရှင်းလင်းလင်းကြီးမြင်သွားနိုင်ပါတယ်စတာကတော့ဒုတမယဉာဏ်ကစရမှာပဲဒုတမယဉာဏ်ပြီးလို့ရှိရင်ဘာဝနာမယဉာဏ်ဆိုတာလား ဘာဝနာမယဉာဏ်လာတဲ့အခါကျတော့မှအမှန်အကန်ကိုသိချာသိပြီးတော့ခုနကပြောတဲ့မျက်စိလည်းလမ်းမနေတယ်ဒုက္ခပေးနေတယ်သဘာဝတရားတွေကိုလုံးဝရှင်းလင်းပြစ်ပြီးမှမဲ့ဖို့နိဗ္ဗာန်မျက်မှောက်ပြုတယ်မဲ့ဖို့ကိုမျက်မှောက်ပြုနိုင်မှနိဗ္ဗာန်ဆိုတာရှင်းရှင်းကြီးမြင်ကြရမှာဖြစ်ပါတယ်ဒါကြောင့်မို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ပဋ္ဌာန်းတရားတော်ဆိုတာလူ့ဘဝရဲ့အကြောင်း သဘာဝတရားတွေတစ်ခုနဲ့တစ်ခုဆက်ဆက်ပြီးဖြစ်ပေါ်နေတဲ့ဆိုတာကိုရှင်းလင်းပြတာဖြစ်သောကြောင့်တို့တွေဟာတို့ရဲ့ဘဝအနည်းဆုံးကိုယ့်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုသိရှိနားလည်အောင်ကြိုးစားကြမယ်အားထုတ်ကြမယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးတော့ကြင်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်သတည်း Tattva-myāsvā, Tattva-myāsvā, Viyyāngvā,
jamazi. Tadwa miyaswa. Kiyangwa. Chanda jamazi. Vidayi jam. Tongapsham. Vinyan jamazi. Vidayi jam. Ninyan Yavazi, Tessi Jamma, Sichanda, Buya Sanda Bivadi, Tessi Jamma, Sichanda, Buya Sanda Bivadi, Dhammodaram bivaitavana vidatavi dhabuhada asaramaratitivam devanam yandutano Dhammodaram lovadota moasaitam kimyauchi tiyasego bivaitavanta swimya taujaya najaya gondoja vidatavi pusanyinaukileta saitam kudamyarudhi dhabuhada penjavetvin ยิ่งไม่ดีนักเกิดกินเส้นเรื่องเบี้ยวไปไม่เอาอมเบี้ยวชอบกงดีฮันดูเส้นเส้นไม่ดีพิจารณาเสียงตรีอาสรามรังโอเจนเลกว่านาเจนเลกินตีเจนเลชินท่าดอดีดีว่าองค์กิเลนเอาบุคคลเด็กกินยาเสพเบี้ยท่าดอในวันนั้นในวันหุ่นก็อิมอยู่รอดูตลอดเดียชิคินสิงห์กงเวียนยาตัวเดียมยาดูดี ยันดูปารมีเอเซนเซนยินเอ็มยินเวมาเล่นบ่งดีสายอดอมูจาวาเซกงตัดดี